ကိုရှင်နံပါတ်4မှာတော့ proof theorem တန်း theorem တန်းကိုဆရာတို့တက်သည့်ပြရမှာဖြစ်ပါတယ် theorem တန်းမှာဆရာတို့ဘာပေးထားလဲဆိုရင်တော့ any two car of a cycle စပိုင်တစ်ခုရဲ့မြည်သည့်လေကြိုးမြင်းမှာဆိုရင် the greater cost ဆိုတာကကြီးတဲ့လေကြိုးက is nearer to the center ဘုံနဲ့ပုံနီးတယ်ဆိုတာကိုတက်သည့်ပြရမယ်အပြန်အလှန်အဖြစ်ပြောင်းပြန်ပြောလို့ရှိရင်တော့ the cost nearer to the centerဘဟုနဲ့ပို့ပြီးနီးတဲ့လေကြိုးကပို့ပြီးကြီးတယ်ဆိုတာကိုဆရာတို့ဒါသတိပြရမှာဖြစ်ပါတယ်အဲ့တော့ကြီးတဲ့လေကြိုးကဘဟုနဲ့နီးကြောင်းအပြန်လာအပြည့်ဘဟုနဲ့နီးတဲ့လေကြိုးကပို့ရကြီးကြောင်းသတိပြရမှာဖြစ်ပါတယ်အဲ့တော့ပုံမှန်ဆိုရင်ဆရာတို့လေကြိုးမြင့် AB နဲ့ CD ရှိမယ်ဘဟုကအကွာဝေး OE နဲ့ OF နဲ့ဆိုပြီးရှိမှာဖြစ်ပါတယ်ပရမအဥဆုံးအနေနဲ့ given မှာဆရာတို့ဒီမှာ insight O မှာAB က CD ထက်ကြီးတယ်လို့ပြီးတာ။ဒါကတော့ AB ဆိုတဲ့လေကြိုးက CD ဆိုတဲ့လေကြိုးနဲ့ကြီးတယ်လို့ဆရာတို့ given အနေနဲ့ပြီးတာ။အဲ့တော့ကြီးတဲ့လေကြိုးဖြစ်တဲ့ AB ရဲ့ဘဟုအကွာဝေး OE ကပိုပြီးငယ်ချောင်းတက်တည်ပြရမှာဖြစ်ပါတယ်။အဲ့တော့တက်တည်ပြရမှာ OE နဲ့ OF ကပိုနီးတယ်ဆိုတော့ OE ကပိုပြီးငယ်ချောင်းတက်တည်ပြရမှာဖြစ်ပါတယ်။အဲ့တော့ proof အနေနဲ့ OE less than OF ပေါ့proof အနေနဲ့ဆရာတို့ကအချင်းဝက်ကိုဆရာတို့ဒီမှာ radius ကိုအားလို့ပြလိုက်မယ်။အဲဒီနေရာလဲအားဖြစ်သလိုဒီနေရာလဲအားပဲဖြစ်မှာဖြစ်ပါတယ်။အဲ့တော့ဒီအနေပြီးဆရာတို့ကဘာကိုရှာကြည့်မလဲဆိုတော့ဒီဆရာတို့လွှင့်တဲ့ OE နဲ့ OF ကိုရှာရမှာဖြစ်ပါတယ်။ရှာဖို့တော့ဆိုဆရာဒီဓာတ်မတ္တိကနှစ်ခုမှာ Pythagoras ရဲ့ theorem သုံးပြီးရှာလိုက်ရမှာဖြစ်ပါတယ်။အဲ့တော့ပထမဆုံးဒီ trig မှာ OF square ဆိုတာဓာတ်မတ္တိကအနားပြတဲ့ OG square ကနေဆရာတို့ဒီ FG square ကိုနှုတ်ရင် OF square ရမယ်။အဲ့တော့ OD square ကတော့ R square ဖြစ်မယ် FD ဆိုတာဆရာတို့က CD ရဲ့တဝက်ဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဒီမှာလေကြိုးမြင့်ဘောက်ဒေါင်းမကြဆိုရင်ထပ်ဝက်ပိုင်းနေဆိုတဲ့ theorem ရှိပါတယ်။ဒါကြောင့်မို့ဆရာတို့ FD နေရာမှာ 1-2 CD ထည့်လိုက်တော့ 1-2 CD the whole square ဖြစ်သွားမယ်။အဲ့တော့ R square minus 1-4 CD square ဆိုပြီးတော့ရမှာဖြစ်ပါတယ်။နောက်တစ်ခုအနေနဲ့ဆရာတို့ OF square ရှာပြီးလို့ရှိရင် OE square ရှာဖို့ဒီ out 3ကမှာဒါမှတ္တိကံဖြစ်တဲ့အတွက်ကြောင့် Pythagoras theorem သုံးမယ်။ဒီမှာလည်း OE square equal to OB square ကနေ EB square ကိုဆရာတို့နှုတ်ပါဖြစ်ပါတယ်။အဲ့တော့ OB square ကလည်းအချင်းဝက်မလို့ R square ဖြစ်မယ်။ EB ဆိုတာ AB ရဲ့တဝက်မလို့ 1-2AB the whole square ဆိုတော့ 1-4AB square ဖြစ်သွားတော့ R square minus 1-4AB square ဆိုပြီးဒါက OE square ရဲ့တန်မှုဒါက OF square ရဲ့တန်မှုဆိုပြီးတန်မှုတိတိယဖြစ်ပါတယ်။အဲ့တော့ဆရာတို့ကဒီမှာတိရတာ given မှာက AB က CD ထက်ကြီးတယ်လို့တိတယ်။ဒါကြောင့်မို့ဆရာတို့က OE square နဲ့ OF square မှာဆိုရင်ဆရာတို့ OE square ကငယ်သွားမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဆရာတို့ဒီမှာရတဲ့အဖြေတစ်ခုကြည့်ပါ။ဒီမှာ OE square က R square minus 1-4 AB square ဒီမှာက OF square က R square minus 1-4 CD square ။ဒီမှာဘယ်သူကကြီးလဲဆိုတော့ AB ကကြီးပါတယ်။အဲ့တော့အရှိရ R square တန်ဖိုးကတူတူပဲ။အတူညီသောတန်ဖိုးကပဲဆရာတို့ဒီမှာကိန်းတွေကိုနှုတ်ပါပေါ့အဲ့တော့ဘယ်သူကပို့ပြီးကြီးလဲဆိုတော့ AB ကပို့ကြီးတာမို့လို့ AB square ဒီ 1-4 AB square တန်ဖိုးကပို့ကြီးတယ်အဲ့တော့တူညီသောတန်ဖိုးကနေပဲကြီးတဲ့တန်ဖိုးနှုတ်တဲ့တန်ဖိုးပေါ့ပို့ကြီးတဲ့တန်ဖိုးနှုတ်တဲ့အဖြစ်အားကြတော့ဆရာတို့ဒါပို့ပြီးတော့ငယ်သွားမှာဖြစ်ပါတယ်ဆိုလိုတာတူညီတဲ့တန်ဖိုးပဲအရှိတန်ဖိုးကအနောက်နှုတ်တဲ့တန်ဖိုးကဒီမှာပို့ပြီးတော့များတယ်ဒါကြောင့်မို့သူကနည်းနည်းပဲကြံမှာဖြစ်တယ်။ဒါကြောင့်မို့ဆရာတို့ဒါ OE square ပုံငယ်တယ်ဆိုပြီးဆရာတို့ဒီသဘောတရားမြင်ရအောင်ဖြစ်ပါတယ်။အဲ့တော့လိုချင်တာ OE square မဟုတ်ပါဘူး။ OE ဖြစ်တဲ့အတွက်ကြောင့် square ဖြုတ်လိုက်တဲ့အခါမှာလည်းဆရာတို့လိုချင်တယ် OE က less than OF ဆိုပြီးတော့ရရှိမှာဖြစ်ပါတယ်။နောက်ထပ်ဆရာတို့တက်သေးပြရမှာတော့ဘဟုနဲ့ပို့ပြီးနေတဲ့လေကြိုးကပို့ရစ်ကြီးချောင်းတက်သေးပြရမှာဖြစ်ပါတယ်။ဒါကြောင့်မို့ဆရာတို့က given မှာတော့ဘဟုနဲ့အကွာဝေးဖြစ်တဲ့မှာနှစ်ခုရှိတယ် OE နဲ့ OF မှာဒီ OE ကပို့ပြီးနေတယ် OE က less than OF အဲ့ဒီဘုံနဲ့ပို့နေတဲ့နေရာမှာရှိတဲ့လေကြိုးကပို့ရကြီးချောင် AB က CD ထက်ပို့ရကြီးချောင်ဆရာတို့တသိပြရမှာဖြစ်ပါတယ်အဲ့တော့တသိပြချက်အနေနဲ့ဆရာတို့ given မှာသိတာက OE က less than OF နှစ်ဘက်စလုံး square နှစ်ထပ်တင်လိုက် OF square ကလည်း less than OFOE square ကလည်း less than OF square ဖြစ်မှာဖြစ်တယ်။အဲ့တော့ OE square နေရာမှာဆရာတို့ R square minus 1-4 AB square
4 square ni ama ga r square minus 1 1 minus 4 c d square အဲ့တော့ဒီမှာဆရာတို့ r square r square ကြည့်မယ်ဒီမှာအနောက်ရှိတဲ့တကြားနှစ်ဘက်စလုံးကို minus နဲ့မျှလို့ရှိရင်သူ့ရဲ့လက္ခဏာဆရာတို့ဘာဖြစ်ရမလဲဆိုရင် less than နဲ့ greater than ဖြစ်သွားမယ်ဘယ်လိုဖြစ်ရမလဲဆိုရင်1 minus 4 ab square ဒီဘက်မှာ greater than 1 minus 4 cd square ဖြစ်သွားမယ်နှစ်ဘက်စလုံးကို4နဲ့မျှလိုက်1 minus 4လဲကြည့်သွားမယ်အဲ့တော့ ab square greater than cd square square ပြောလိုက်လို့ရှိရင်တော့ဆရာလိုချင်တဲ့ ab က greater than cd ဆိုတဲ့အဖြစ်ကိုရရှိမှာဖြစ်ပါတယ်။ဒါကြောင့်မို့ဆရာတို့ဒီမှာ ab square က greater than cd square ဆိုတော့ ab greater than cd ဆိုပြီးတော့ရရှိမှာဖြစ်ပါတယ်။ question number 5မှာတော့ let p be a point inside a circle p သည်စောက်ဝိုင်းအတွင်းမှာရှိတဲ့အမှတ်တမှတ်ဖြစ်ပါစေဆိုပြီးဆရာတို့ယူလိုက်ဒါကြောင့်ဆရာတို့ဒီဆောက်ဝိုင်း over ရှိတဲ့ဆောက်ဝိုင်းမှာ p ဆိုတဲ့အမှတ်တမှတ်ကိုအတွင်းမှာရေးလိုက်တယ်။ AB is a diameter. AB ကအချင်းမြင့်တဲ့ကြောင်း passes through p ဆိုတော့ p ကိုဖြတ်သွားမဲ့အချင်းမြင့်တဲ့ကြောင်းလို့ဆရာတို့ပေးလိုက်။ CBD is a chord. CBD ကလေကျွမ်းမြင့်တဲ့ကြောင်းဘယ်လိုဆွဲမလဲ? perpendicular to AB. AB ဘက်ကိုထောင်မကျဆွဲတာ။အဲ p ကိုဖြတ်ပြီးတော့ CBD ဆိုတဲ့လေကျွမ်းမြင့်ကိုAB ဘောထောင်မကျအောင်ဆွဲလိုက်ပါတယ်ဒီမှာဆရာတို့ဒီမှာထောင်မကျမှာဖြစ်ပါတယ်ဆရာတို့တသိပြရမှာက CD က is the shortest of all chords passing through P P ကိုဖြတ်သွားတဲ့လေကျွမ်းမြင့်အားလုံးနေထဲမှာမှာ CD ကအတူဆုံးဖြစ်အောင်တသိပြရမှာဖြစ်ပါတယ်ဆိုလိုချင်တာ DP အမှတ်ကိုဖြတ်ပြီးတော့လေကျွမ်းမြင့်နဲ့အများကြီးဆွဲမယ်အဲ့လိုဆွဲတဲ့အထဲမှာမှာ CD ကဘာဖြစ်ကြောင်း shortest အတူဆုံးဖြစ်အောင်တသိပြရမှာဖြစ်ပါတယ်ဒါကြောင့်မို့ဆရာတို့ given မှာတော့ p b the point inside the circle ab is the diameter passes through p and cbd is the chord perpendicular to ab လို့ရေးလိုက်တတိယမှာတော့ cd is the shortest of all chords passing through p ဆရာတို့ proof တတိယကျမ်းနေလဲဆောက်လို့ဆွဲတဲ့ကျမ်းဆွဲရမှာဖြစ်ပါ ef ဆိုတဲ့မြင်းနဲ့ ga ဆိုတဲ့မြင်းကိုလဲ p ကိုဖြတ်ပြီးတော့ဆွဲမယ်ပြီးရင်ဆရာတို့ဘယ်လိုထပ်ဆွဲမလဲဆိုတော့ဤဘောကြတော့ OR ကတောင်းမကြဆွဲမယ် GA ဘောကြတော့ OG ကတောင်းမကြအောင်ဆွဲမယ်အဲ့တော့ဈာတိမှာဆွဲလိုက်တယ် EF ဆိုတဲ့မြင်းနဲ့ GA ဆိုတဲ့မြင်းက P ဆိုတဲ့အမှတ်ကိုဖြတ်တယ် EF ဘောကို OR ကတောင်းမကြဆွဲတယ် GA ဘောကို OG ကတောင်းမကြဆွဲတာတော့မြင်ရမှာဖြစ်ပါဒီမှာဈာတို့နှိုင်းရှင်းမှုတဲ့လေ့ကျင့်မြင်၃ကြောင်းရှိပါတယ် EF ရယ် GH ရယ် CD ရယ်ပေါ့အဲ့တော့ဒီမှာဘယ်သူကအတူတူဖြစ်ကြအောင်တသိပြရမလဲဆိုတော့CD ကအတူတူဖြစ်အောင်တည်တည်ပြအောင်ဖြစ်ပါအဲ့ဒီတော့ဆရာတို့ဒါအရှိကတည်ယူတာလဲဆရာတို့ပြန်ပြီးတော့စဉ်းစားအောင်ဖြစ်ပါတယ်အဲ့အဲ့ဒါကိုစဉ်းစားဖို့ဆိုဆရာတို့ဒီဘက်ဒီအပေါ် triangle လေးကိုဆရာတို့ကြည့်မှဖြစ်ပါတယ်ဒီ triangle လေး triangle ORB မှာပေါ့ ORB မှာဆိုရင်ဘယ်သူက hypotenuse လဲဆိုရင် OB ကတောင်းမှန်ကန်နာဘာကြောင့်ဆိုဒီမှာတောင်းမှန်မျက်နှာကြီးတာနာမလို့ OB က hypotenuse တောင်းမှန်ကန်နာဖြစ်မယ်အဲ့တော့တောင်းမှန်ကန်အနာကအကြီးဆုံးဖြစ်တယ်အဲ့ဒီမှာ CD ဆိုတော့လေကျွမ်းမြင့်ဘောက်ကို OB ကတောင်းမကျဆွဲတာဖြစ်တယ်အဲ့ဒါကဘုံနဲ့လေကျွမ်းရအကွာဝေးပေါ့ဒီ OB က EF ဘောက်ကိုတောင်းမကျဆွဲထားတဲ့ဘုံနဲ့လေကျွမ်းရအကွာဝေးဖြစ်တဲ့ OR သက်ကြီးပါအဲ့တော့ OB OB နဲ့ OR မှာ OB ကကြီးတယ်ဆရာတို့သိလာတဲ့မှန်ကန်ချက်ကဘုံနဲ့ပို့ပြီးနီးတဲ့လေကျွမ်းကပို့ပြီးကြီးပါအဲ့တော့ OR နဲ့ OB မှာအဲ့တော့ OR နဲ့ OB မှာဆရာတို့ OR ကပို့ပြီးတော့ငဲပါတယ်တတိပြ OR ကဘဟုနဲ့ပို့ပြီးနီးပါတယ်အဲ့တော့ဘဟုနဲ့ပို့ပြီးနီးတဲ့အတွက်ကြောင့်သူ့ရဲ့လေကျွေးဖြစ်တဲ့ EF ကပို့ပြီးတော့ကြီးပါတယ်ဒါကြောင့်မို့ဆရာလိုချင်တဲ့ CD ကငဲတယ်ဆိုတဲ့အချက်အဖြစ်ကိုရအလားတူပဲဒီ out triangle OGP မှာဆိုရင်လည်း OG နဲ့ OP ပေါ့သူရဲ့ဒါမှလေကျွေးမြေပေါ့ဒါမှကြားဆွဲထားတဲ့အကောင်ပဲနှစ်ခုရှိတယ် OG နဲ့ OP မှာဘယ်သူကကြီးလဲဆိုရင် OP ကဟပ်ဖို့တဲ့နေစာမလို့ OP ကြီးတယ်အဲ့တော့ဘုံနဲ့ပုံနေတဲ့လေကျော်အကျူစရာဘုံနဲ့အကွာဝေးဖြစ်တယ်ဘုံနဲ့ဒီလေကျော်အကွာဝေးသူကပို့ပြီးတော့ငယ်တာမလို့နီးတယ်ဒါဆိုရင်သူ့ရဲ့လေကျော်ဖြစ်တဲ့ GX က OB ဆိုတဲ့ဒီဘုံနဲ့လေကျော်အကွာဝေးပေါ်ဒါမှကြဆွဲတဲ့လေကျော်က CD အဲ့တော့ GA နဲ့ CD မှာဆိုရင်ဘသူက G မယ် GX ကကြီးသွားမယ်ဒီမှာလည်းဆောက် CD ငယ်တော့သိရမှာဖြစ်ပါတယ်ဒါကြောင့်မို့ကြံတဲ့ PO ဖြတ်သွားတဲ့လေကျော်မှန်သမျှကတော့ CD ထက်ကြီးမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်မပြတော့ဘဲနဲ့ similarly အ
CD is the shorter of all cost passing through piece of the line. Question number 6 nene through a point B in a cycle. So I to go Seattle swim, any so I to create a tema, B to the amount of machine. Any amount go through the Pierre Seattle pass swim, the longer Scott. She is on the Jumin Jones here. And a piece of Mago, so I enjoyed it near the Yamasa, Mada Pilo Yabare. And a DPU Pierre She's only you swaging Lucino shall a bogo, peppy swim, a chimney pimada. She's on pima pibai. The jamu shall a bow, pieta vidro, a chimney, diameter, a b swelling daga, she's only you a pibai. Do ye? She got dancing vida, she a little bit a shot a sort, a two don't lead you, let's swab yam. A two don't lead you a sissing vida, she bar. A two don't lead you go swaging Lucile. DP zure amma ma. Balu swae ma da to zon lejo phe mele zin. Siya ro ashe ga prevalence di ma ta di bia ghe de lo bae. Tao me cha perpendicular swae ma da to zon lejo phe ma phe bae. Da bio phe bilo swae ma phe bae. Ero bio phe bilo to zon lejo swae re kha ma. Tao me cha swae la in da siya ro dao ma da CD lo bae la de. DCD ya to zon lejo phe de sisini mi da shi. Shabiyama radius of the cycle, so why a radius chinwa go shabiyame? How far be from the center? Bowan video pija kawi blau kawi there so video megun na pine meter pipa. Rosharodima, longer cost a shizo, lejuga ab pide, dancing mida dide, shorter cost a tozon lejuga cd, sissing mida dide. Prama megun. Radius ko lo jin lo shin dab ga diameter phit le so jao sa lo jin le radius ga diameter ye taw wa ne ni ba le da jao radius equal to 1 by 2 ab ab niya ma tan ti lo 2 ne sa la 5 cm so bi parama me gon a ni ne radius ye tan mo ya bi phit ba le dutiya a ni ne bo wa ni bi lo pi cha au ka wi blao le sa lo da au sha bi ya me da au sha bu ta so sha di ma sa lo sa da ja oc swae bi lo shin no di oc tan mo sa lo ti me Pajao to the OCR radius, Sharoti Vidapida, radius Matia. Pira Sharotima, CB less Sharoti on Shalu Yava. Pajao to the Sharotima, CD Dide. CBR, CD at the Wapide. Pajao le, Dima, Tamaja Seramulu, Tawa by my Chipa. Ero Sharo Yuzo, CB, Sharlada Kama, DCP, Damola PC Gar, CD at the Wap, Ero CDS, Sistido, Salada Kama, 3 cm Yame. Rasialogene OB Yabuda OC Sharos Sasuela Dima, Tamadrigan Pide, Rabada Gura Diran Dola Yama Pibai. Ra in right trunk OBC Ma Sialogene Obigacha and Anna Tamulo, Tamanga and Navida OC Square, BC Square, no me. OC Square radius where Mulo 5 square Pime, minus BC Square 3 square, Shinlara 16. Lujana OB Bemolo, the 16th of 4 square molo OB Guadu, 4 centimeters of Vira, Sia Lujane, Piene, the distance of B from the center equal to 4 centimeters, Yashima Pibai. Question number 7 Mara Inside O. Obo Shida Sawan Kuma. Cos AB and CD are equal. A B N C D the legitimate jaw need a Bira in the set Songjare in the cycle at E easier a man as Songjar. A B Zure Lejone C D Zure Lejoga Tunyam Saro Soyame easier a man as Songjam. Sarekama less out the Ribu Amaga A E less than E B. A E N E B Ma A E Gang Neon Saro Soyame Larube C E N E D Male C E Gang Neon Saro Piabian Chiba. Shall the Dibiama triangle BD ega isoslazura, nanani drigan pibare? With base BD. BD zure a cheap acid and nanani drigan pijao. Era shalda, BDU shall such a lime, era BDE ga isosla, nanani drigan pijao, the Dibiama pibar. Era given in an insider oma, cos AB and CD are equal and intercept at the cycle at E, such that AE less than EB, CE less than ED zubi, bidai.
zero proof tadi biar ma triangle BDE is isosceles with the base BD pejang tadi biar. Di mana zero solo sejajar dengan AD ya BC atau zero sejajar lain. Di mana zero bahagian itu permauzon tiga itu di gamma itu hadi tanuku tiga ne gamma ne ni bar. Bajang ni lepas tiga tanuku selonga AC awam main kahsan ada ba. Naraga zero di mana Given ini ada lejo mana jam berada A B N C D tu lalu berada. A lejo jenis tu ini, ada lejo kanzana awam main le tu. Tajamu A B tu lalu lejo kanzana awam main ke at A B, C D tu lalu lejo kanzana awam main ke at C D ni bar. Ada, di mana tadi apa? Di awam main bawa kanzana awam main kanzana tau jenis tu le. At A B mana kanzana dahaga hari angge, macam yang biasa le. Angle A D B pih de, awam mai C D makan sana tau, di awam mai C D makan sana tau ka, di angle pih mai pih kare, angle C B D pih, elok angle A D B ne, angle C B D ni le tu la, at A B ne, at C D tu lo ba, elok at A B hari ma, A B makan sana tau ka, angle A D B, at CD makan sahaja dahaga angge CBD CBD. Alat di mana cara tinggal dalam itu mah dalam lain me. FIB dalam cara dah kawal yang pilih. Alat di mana cara angge ADB macam ni, di double B dah pilih dah angge CBD macam cara dah FIB lah gamma tu bi pialu ya. Di mana bawa mati dah ne gamma tu dua cila dia gamma lah B dah ne FIB ni dah pilih ba. Alat B dah ne FIB ni dah lu sih cara jadi terangge. BDE ni ya, na tahun ni leh tu jauh jauh je ni, na nani mai pih bar. Tapi aku terangkan BDE is asosialah with base BD tu bi, ye lain jauh jauh je ni pih bar.